န္ဓာအစီအစဉ်အရစေတနာရှင်အလူရှင်များကအလူငွေများကိုလှူဒန်းပေးခဲ့ကြပြီးတော့အလူရှင်များအားဂုဏ်ပြုမှတ်တမ်းလွှာပေးအပ်ခဲ့ပါတယ်။အမှန်နဲ့အခြေခံပညာအထက်တန်းကျောင်းဗဟန်းမြို့နယ်ရဲ့ကျောင်းအကျိုးတော်ဆောင်အငိမ့်စားကျောင်းဆရာမကြီးဒေါ်လဲလဲမိုးကလည်းဒီကနေ့ကျင်းပပြုလုပ်တဲ့စုချင်းမြင်ပွဲအခမ်းအနားမှာပါဝင်ဆောင်ရွက်ဖြစ်ပုံများကိုအခုလိုပြောပြပေးခဲ့ပါတယ်။မင်္ဂလာပါဆရာမမင်္ဂလာပါဟုတ်ကဲ့ပထမအဆုံးအနေနဲ့ဆရာမအနေနဲ့ဒီကျောင်းမှာတာဝန်ယူထားအပန်းသိချင်ပါခင်ဗျအဲတီချာတော့အသက်60ပြည့်လို့ပြင်ဆင်သွားပါပြီဒီကျောင်းကဒါပေမဲ့တီချာကဒီကျောင်းမှာလှုပ်လာတာနှစ်ပေါင်း30ကျော်လှုပ်လာရဲဆိုတော့ဟိုကျောင်းကပဲဆရာကြီးကလည်းဒီကျောင်းအကျောင်းတွေကိုအကုန်လုံးသိပြီးသားအကျောင်းရဲ့အကျိုးလဲအကောင်းဆုံးဆောင်နိုင်တယ်လို့ဆရာကြီးအနေနဲ့သတ်မှတ်ထားတဲ့အတွက်ကြောင့်ဆရာမကိုဒီမှာကျောင်းကျိုးတော်ဆောင်အနေနဲ့ပြန်လည်ပြီးတော့လှုပ်ဆောင်ခိုင်းထားပါတယ်ဒီနေ့ကျင်းပရဲ့စုပေးပွဲအခမ်းအနားမှာဆိုရင်ဒီချဲအနေနဲ့ပါဝင်ဖြစ်ပုံလည်းသိချင်ပါခင်ဗျကျားတော့ចောင်းជោဆောင်တပုအနေနဲ့မလုပ်ပေးလဲဆိုတော့ဒီအခမ်းအနားမှာဟိုငွေကအရန်ကုန်ပါလေစုတွေအများကြီးပေးရတာဆိုတော့ကလေးတွေရဲ့စုတွေကမနေဘူးအော်ဒီရတဲ့ကလေးကပဲအယောက်40ဆိုတော့သူတို့အတွက်တယောက်ကိုရွှေတမတ်သားစီပေးရတယ်ဆိုတော့တယောက်ကိုပဲ2-3000ကျော်နေပြီလေအဲ့အတွက်ကြောင့်ကျားတော့မလုပ်ပေးလဲဆိုတော့လှူဒန်းနိုင်တဲ့မိဘတွေကိုရှာပေးတယ်လိုက်ပြီးတော့လဲစော်အောပေးတယ်နောက်ပြီးတော့လဲဟိုကုညီပံပေးပို့ဖို့ကိုလဲဆီယမ်မအနေနဲ့ဟိုတိုက်တွန်းရတာပေါ့နော်အဲ့ဒါတွေတော့ဆီယမ်မလုပ်ပေးပါတယ်ဒီနေ့ဆုရသွားတဲ့ចောင်းသားចောင်းသူတွေအတွက်ဆီယမ်မအနေနဲ့ဆုတောင်းစကားလေးပြောပေးပါအောင်ခင်ဗျအဲ့ဒါတော့ဆရာတယောက်ကပီတိကတော့တားရဲ့ပြောလို့မဆုံးဘူးပေါ့နော်အတိုင်းတာကိုအရန်ကိုကြီးမားပါတယ်ဆီယမ်မတို့ចောင်းမှာလည်းနှစ်စဉ်တစ်တိုင်းအများတန်းကဂုံနူးတွေကဘယ်တော့မှနည်းသွားရလို့မရှိဘူးများလာတာပဲရှိပါတယ်ဒီနေ့ဆိုအယောက်40အရန်ကိုပီတိဖြစ်ပါတယ်အဂုံနူးရတဲ့ကလေးရောမရတဲ့ကလေးရောအကုန်လုံးသူတို့တပြိုင်နဲ့စူးစမ်းကြရတာပါအားလုံးဘယ်တော့မှဘယ်အရာမှလွယ်လွယ်နဲ့မရပါဘူးဒါပေမဲ့အဲ့ထဲထဲမှာအရန်ထူးထူးချွန်ချွန်အောင်မြင်တဲ့အတွက်ဆီယမ်မမျက်ရည်ကျလာအောင်ကိုဝင်လဲဝင်တာတယ်အဲတိုင်းမီအတွက်လှုပ်ဆောင်နိုင်တဲ့ကဏ္ဍတွေအတွက်လဲဒီကလေးတွေကိုအများကြီးချီးကျူး